င်္ဂလာပါရှင်ကျွန်တော်ရဲ့ channel လေးကနေပြီးတော့ပြန်လဲကြည့်စလိုက်ပါရယ်ဒီနေ့လည်းကန်ချီသွားမယ့်နေ့လေးဖြစ်ပါတယ်။ရာသီဥတုရအရင်ကောင်းလေးဆိုတော့လေအဲတော့ဘတ်စကာလေးစီးပြီးတော့သွားဖြစ်ခဲ့ပါတယ်။ဒီဗီဒီယိုမှာကတော့ voice over အနေနဲ့နောက်ခံအသံစကားပြောရများပါမယ်။ဘာလို့လဲဆိုတော့ရန် social anxiety တက်နေအောင်ပေါ့နော်အားနဲ့ဘာမှမပြောနိုင်ခဲ့ပါဘူး။အဲဒါလေးသတိခံပေးပါကန်ချေရောက်သွားတဲ့အခါကျတော့ကန်ချေ vibe ကိုရအောင်ဆိုပြီးတော့ဖနက်ချွတ်ပြီးလမ်းလျှောက်မယ်ပေါ့ဒါပေမဲ့အရန်ကိုပူပါတဲ့အားနဲ့ဖနက်ဝတ်ပြီးပဲပြန်ပြီးတော့လမ်းလျှောက်လိုက်ရတယ်ပေါ့နော်အားနဲ့ရေကူးချင်တာနေရာလိုက်ရှာတာအရန်ကိုခက်ခဲခဲ့ပါတယ်ဘာလို့လဲဆိုတော့ជីရတဲ့အတိုင်းပဲပေါ့နော်လူကအပြည့်ပဲကောင်းတော့ကောင်းတယ်ပေါ့နော်အဲ့တော့ကန်ချေ vibe ကိုရရပေါ့ရုပ်ရှင်တွေထဲမှာတွေ့ထားတဲ့အတိုင်းပဲပေါ့နော်နေရာအပြည့်ပါပဲအခုတွေ့နေရတာဆိုရေနဲ့အောင်ဝေးရပေါ့နော်ဒါပေမဲ့လူတွေကဂုံပြည့်ပဲကြည့်စီအစုံလင်းနေပေါ့နော်အဲ့ဒါနဲ့တော်လေးကိုလမ်းလျှောက်ရတယ်ပေါ့နော်အဲ့ဒါလမ်းလျှောက်ရင်လိုက်ရှာရင်လည်းပဲလူကတော်တော်ကိုပင်ပန်းသွားခဲ့ပါတယ်အဲ့တော့ဒီဟာလေးကြည့်ပေးပေါ့နော်အဲတကယ်ခံစားစေချင်တယ်ပေါ့နော်ဒီလိုမျိုးမြင်ရတယ်ပေါ့နော်ဒါပေမဲ့ပြင်မှာတော့အရန်ပူပဲပေါ့နော်ဒါပေမဲ့လည်းဒါကဒီအကန့်ချေပေါ့နော်ဘာမှတော့ကိုရီနဲ့တော့ဘာထူးမလဲဆိုတော့ဒီမှာတော့ဝတ်စားတာပို့ပြီးတော့ပွင့်လင်းမြင်တာပါเนาะအဲ့လိုရှိမယ်ဒါမဲ့ကိုဟာနဲ့ကိုအကုန်လုံးကအေးစစ်စစ်ပဲကိုမိသားစုနဲ့ကိုအဖွဲနဲ့ကိုအကုန်လုံးတည်တတ်မယ်ပေါ့เนาะပြီးတော့နေကူစားလုံးကြရဲဆိုတော့လေးလာလိုက်ပေါ့เนาะဟိုဖက်ဒီဖက်ကြည့်ပေါ့ဆိုတော့ဖြည်းဖြည်းအမြင့်ဘုတ်ရောက်လာတယ်ပေါ့เนาะဘာလို့လဲဆိုတော့လူအကုန်ပြည့်ဒီမှာဆိုလဲအကုန်လုံး BBQ စားတဲ့သူတွေရှိရဲငယ်တွေ့ရတဲ့အတိုင်းအနက်နေမှွေးနေရပဲပေါ့เนาะအခု group နဲ့ line ဆိုအရန်မိုက်ပါပဲဒါတော့မိပြလိုက်ပေါ့နော်အခုဆိုနောက်ဖက်တချမ်းအောင်ရောက်လာပြီပေါ့နော်လမ်းလျှောက်ရင်းလျှောက်ရင်းနေပေါ့ကလေးတွေအရန်ပျော်ကြရယ်ပေါ့နော်ကလေးတွေရောလူကြီးရောပါပဲဟာလမ်းလျှောက်ရင်းလျှောက်ရင်းနဲ့နောက်ဆုံးတော့တွေ့သွားရယ်ပေါ့နော်ဘာလို့လဲဆိုတော့ခုနတုန်းကဒီကန်းချီနဲ့နေရနေရကြတော့တဲအရန်များရယ်ပေါ့နော်အဲ့တော့တဲအရန်များရင်ကြတော့တိတ်ပြီးတော့အစမပြေဆိုတဲ့ပြေရောပြေပေါ့နော်ဒါပေမဲ့သိအကုန်ပြန်ပြေရောပေါ့နော်အဲ့တော့အဲ့ဒါကိုမကြိုက်ဘူးဆိုတော့နည်းနည်းဘယ်နေရာအဆင်ပြေမလဲပေါ့နော်ဖြည်းဖြည်းလမ်းလျှောက်ရင်းလျှောက်ရင်းနဲ့ပဲနောက်ဆုံးတော့တွေ့သွားရပေါ့နော်ဟာကစားနေတွေ့လဲရှိပေါ့နော်လူကြီးအများကြီးပဲအဲ့ဒါကြောင့်လေကိုယ့်ရဲ့ social anxiety ကပူပူတက်လာပေါ့နော်အခုလိုကြည့်ပြီးတော့ကိုယ်နိုင်ငံလည်းဒီလိုမျိုးပြန်ပြီးတော့မြန်မြန်ပြန်ပြင်ကောင်းပါပဲလို့တွေးမိပါတယ်လူဝေးရင်းများပါရင်ပျော်စရာရေပေါ့နော်ပျော်ပွဲစားလာထွက်ကြအောင်နော်တကယ်ချင်းနဲ့ဆိုရင်အများကြီးဆိုရင်ပျော်စရာကောင်းပါပဲအခုနေရာလိုက်ရှာနေရပေါ့နော်ဘယ်နာနေကောင်းမလဲပေါ့ဘာလို့လဲဆိုတော့လူဝေးရင်းများရယ်ဆိုညာတော့ဖြစ်တော့နော်Spanish is a gap your it we in to ya pate cha tu yin le myai bon no le ya ro to tai ni yom me sat pi yo shao lai ba me jian na lai bon no shao ai ni lo lai ya ni ma chai ya lo lu ya sa tao na yu bon no ni e ga le to li ma so bon noနောက်ဆုံးတော့ဒီနေရာကိုရွေးဖြတ်သွားခဲ့ပါတယ်။ရေကအရင်အေးရေပေါ်တော့အဲ့ဒါလည်းအလိုပဲခဏလောက်စိတ်မျောပဲနားလိုက်ပါတယ်။ကြည်ရအရင်မိုက်တယ်ပေါ့နော်။ဒါပေမဲ့အရင်အေးရေ။ဒါပေမဲ့ရေတော်တက်နေပေါ့နော်။အဲ့ဒါတော့ကြိုက်ပါတယ်။ဒါကတော့အမြင်ဘိုက်စားရဲ့ချင်မပေါ့နော်။ဘာစားနေရလဲဆိုတော့အော်ဖက်စတာရှီယိုစားနေရဖြစ်ပါတယ်။ဘိုက်စားလို့ဒါပေမဲ့ရှောက်ဝါနေရပေါ့နော်။အရင်လာရပေါ့နော်။နေအောင်အောက်မှာနေရဆိုတော့ရန်စင်ပြီးချိန်တိုင်းအောင်အရင်မိုက်ပါအဲကိုကိုကိုပြောမဟုတ်ဘူးနော်ရှုခင်းကိုပြောတာပါအဲဒီလိုသွားတဲ့တင်ရချင်းကအရင်တီချာလေးရိုက်ပြေးပေါ့နော်အဲကြီးစိုးအများကြီးတင်ပါလေလို့ပြောချင်ပါတယ်ကိုကအရင်ကိုပြင်ပန်းနေပြီပေါ့နော်အမအေးလေးအေးပြီးတော့နားယူလေနားယူဆိုတော့ရိုက်ပြေးတော့ကြီးစိုးအများကြီးတင်ပါတယ်ဒီကပေါ်မှာပါလာတဲ့ခွေးအရင်ချစ်စရာကောင်းပါတယ်ဟိုဂျရန်ကားထဲကဟာချီလိုမျိုးလေးရင်ချစ်စရာကောင်းနေရောเนาะသူဟာငငိမ့်လေးပဲထိုင်နေရအဲ့မှာအော်ဒါနဲ့ပြောဖို့မေ့ညာဒီ beach ရဲ့နာမည်က Montrose Beach လို့ခေါ်ပါတယ်ဒါပြီးတော့ဟိုဘက်ဆက်သွားမယ်ပေါ့เนาะ
အဲ့ဟာရေခဲချောင်းရောင်းတာပေါ့နော်ဒီမှာ Spanish လို့ပြောရတဲ့သူတွေတော်တော်များများလို့ရေခဲချောင်းလေးရောင်းကြတာတွေ့ရတယ်ပေါ့နော်ကျွန်တော်တို့နိုင်ငံကနဲ့ဆင်နေပေါ့နော်ဆိုတော့ကန်ချီတခြားလေသူတွေအများကြီးကိုတွေ့ရပါတယ်အဲ့ဟာပြီးရင်နောက်ထပ်ကန်ချီတစ်ဖက်ချင်းကိုဆက်ပြောခူးရပေါ့နော်အဲဒီကန်ချီမှာတော့နှစ်ဖက်ရှိစိတ်ဝင်စားစရာကောင်းနေပေါ့နော်နှစ်ဖက်ချင်းကဘာကြီးကွာတာလဲပေါ့နော်ဘာဖြစ်လို့ကြားတဲ့မှာตาอาศีตาท่าละเนาะไอ้อันนี้ก็เปาะปะไปมาဖြစ်ပါတယ်ဆိုတော့စိတ်ဝင်စားရေဆိုရင်ဆက်ပြီးတော့နားထောင်ကြည့်ပြပါအောင်အခုဒီဘက်အပိုင်းကျတော့ခွေးပေါ့เนาะခွေးပိုင်းရှင်နေရှိရတူဆိုရင်တို့ခွေးတွေဒီမှာလာပြောလွတ်ထားစားထားပြီးပြီးတော့ဆော့လို့ရတယ်ပေါ့เนาะတခြားတစ်ဖက်မှာဆိုရင်တော့ခွေးမရှိပါဘူးဒီမှာတော့အရင်ပျော်နေကြရပေါ့เนาะခွေးကြည့်ရတော့ပြည့်စရာကောင်းပါတယ်ဒီနေရာမှာတော့ခွေးတွေအတွက်ပေါ့နော်သူတို့ရေချိုးတန့်စင်ပေးလို့ရပါတယ်အလကားတော့မဟုတ်ပေါ့နော်အမှအကျွေးပြားစေးထည့်ပြီးတော့ခွေးတွေကိုညစ်ပတ်နေရဆိုရင်ဒီမှာရေချိုးပေးလို့ရတဲ့နေရာလေးလည်းရှိပါရှင်ဒီဘက်မှာဆိုရင်တော့ခွေးမရဘူးပေါ့နော်ဒီဘက်ဆိုရင်တော့မရအောင်ဒီဘက်ဆိုရင်တော့ရပါတယ်အဲ့လိုပေါ့နော်ဒီဘက်အချမ်းကတော့တချင်းနေဖွင့်တာပို့ပြီးတော့များတယ်ပေါ့နော်ရုပ်ရှင်ထင်ကနေတူပါဒါအခုဒါပြီးရင်ပြန်တော့မှာပေါ့နော်အရင်လေးပြန်ပန်းနေပါပြီဆိုတော့ကုံစုံဆိုင်တစ်ခုဝင်ပါမယ်ဒါလေးကတော့အာရှကုံစုံဆိုင်ဖြစ်ပါတယ် grocery store ပေါ့နော် Thainam လို့ခေါ်ပါတယ်သူမှာတော့အာရှတွေကိုရီပေါ့နော်အစားများတဲ့အစားတောက်အကုန်ရှိပါတယ်ခုနဆိုဒူယင်းသီးအောင်တွေ့ရပေါ့နော်အဲ့လိုမျိုးလေးအကုန်ရပါတယ်မြို့ကြီးမှာဆိုရင်တော့လေတခါလေတော့ပူကောင်းတာပေါ့နော်ပူပြီးတော့စုံနေပေါ့နော်အာရှအစားစားရဲ့အင်းအမှတွေ့လာမြန်မာ tea mix ရှိရယ် Ryan မြန်မာ tea mix အဲ့လိုမျိုးရှိရယ်ပေါ့နော်မြန်မာလူတော်ရေးထားပါတယ်အဲ့ဒါတွေရရယ်ပေါ့နော်ခောက်ဆွဲတို့ကြာစင်တို့တော်တော်များများပဲတတိချာတော့မရိုက်ခဲလိုက်ဘူးပေါ့နော်ပင်လဲပင်ပန်းနေပြီဆိုတာနဲ့ပေါ့နော်အဲ့ဒါနဲ့နည်းနည်းပပလေးပဲရိုက်ခဲ့ပြီးတော့ပြန်လာခဲ့ပါတယ်နောက်တစ်ခါဆိုလို့ရှိရင်တော့ပူရိုက်ပြပေးခင်မယ်နော်အခုကတော့ပြန်နေပါပြီ။နောက်မှမိုက်ပုံးလေးဖြစ်ပါရဲ့လို့လမ်းကြာပေါ့နော်။ဒါပြန်ပန်နေပါပြီ။ဆိုတော့နောက်လေးပေါင်းမယ်။အလုံးမဲဆုံးသကြည့်ပြတဲ့ကြည့်စမ်းရိုက်တင်ပါရဲ့။အလုံးမဲနောက်ဗီဒီယိုမှာပြန်တွေ့ပါမယ်။ဘိုင်ဘိုင်။ဒါတော့အပိုင်းပို့လေးဖြစ်ပါတယ်။စပင်ညဆိုင်မှာဒုတိယအကြိမ်ပေါ့နော်။စပင်ညတာကလွဲပြီးတော့ပထမဦးဆုံးအကြိမ် highlight တော့ဖောက်တာဖြစ်ပါတယ်။ဒေါ်လာ90ကျရဲ့ပေါ့နော်။ဒီမှာ tips လေးပေးရပါတယ်စပင်ညဆိုင်မှာ။အဲ့တော့ဘယ်လိုတင်ကြလဲပြောသွားခဲ့ကြပါအောင်။ဘိုင်ဘိုင်။